ရေဒီယိုအန်ယူဂျီသတင်းရှင်များမင်္ဂလာပါခင်ဗျာကိုချင်အောင်စပြီး2024ခုနှစ်ဇူလိုင်လ14ရက်မနက်ခင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့မိုင်းရီမျိုးကို SSPP SSA မှစင်အားထောင်နဲ့ချီဝင်ရောက်တက်ဆွဲတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းမိုင်းရီမြို့နယ်အတွင်းဒေသတည်ငြိမ်ရေးနဲ့ပြည်သူလုံခြုံရေးအတွက်ရည်ရွယ်ပြီး SSPP SSA မှစင်အား1000ကျော်ဟာဇူလိုင်လ12ရက်နေ့ညပိုင်းမှစတင်ကမိုင်းရီမြို့ကိုဝင်ရောက်နေရာယူတက်ဆွဲလိုက်ကြောင်း SSPP SSA ကသတင်းထုတ်ပြန်ပါတယ်။နေပေါင်းများစွာစုမိုးလာတဲ့နေမည်ဖြစ်သလိုပြည်သူလူထုတောင်းဆိုချက်အရပြည်သူများကိုကာကွယ်ရန်အတွက်ဝင်ရောက်တက်ဆွဲခဲ့ခြင်းဖြစ်ပြီးဇူလိုင်လ17ရက်နေ့မှာလည်းနောက်ထပ်စစ်သည်အင်အားထက်မှန်ဖြစ်တဲ့ကမိုင်းရယ်မြို့နယ်အတွင်းနေရာအနှံ့ဖြန့်ကျက်ထားတယ်လို့ဖော်ပြထားပါတယ်။အခြားဖွဲ့စည်းတွေလက်ထက်ကိုရောက်မသွားအောင်ကာကွယ်ဖို့နဲ့ရှမ်းပြည်တပ်မတော်အုပ်ချုပ်မှုအောက်မှဆက်ပြီးတော့ရှိနေအောင်လုပ်တာဖြစ်တယ်လို့ SSPP SSA မှပြောရေးဆိုခွင့်ရှိသူအတွင်းမှုနှင့်ဗိုလ်မှူးကြီးဆိုင်းစုကပြောပါတယ်။မိုင်းရယ်မြို့နယ်မှာရောက်ရှိနေတဲ့ SSPP SSA တပ်ဖွဲ့များကိုဒေသခံမိဘပြည်သူများကစားသောက်ဖွေရများနဲ့ဧကန်ကျူဆူကြတယ်လို့လည်းသိရပါတယ်။မိုင်းရယ်မြို့နယ်အတွင်းစကားစချင်းမြန်တန်ရင်ခမရ325ချီလင်တန်ရင်ခလာရ69နဲ့ချီလင်တန်ရင်ခလာရ22တို့အခြေစိုက်ထားပါတယ်ခင်ဗျာ။အခုတကမိုးကုတ်မိုးမိတ်နဲ့သီဘောမြို့နယ်မှာတိုက်ပွဲဖြစ်ပွားတဲ့တဲ့တင်ကိုလည်းတင်ဆက်ပေးပါမယ်။တောင်ပြည်တမဟာနှစ်နယ်မြေမိုးကုတ်မြို့နယ်ကဘာလုံးစီဒီနီတွိုက်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတောင်တမရော TNLA မှတိုက်ခတ်ခဲ့ပြီးမိုးကုတ်မြို့ရှေးပိုင်းကြက်ချန်တဲ့မိုက်ပုံနေရာနီးတွိုက်မှာစစ်ကောင်စီတပ်လဘခခလာရ9788နဲ့တောင်းတမရော TNLA တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်း TNLA ကသတင်းထုတ်ပြန်ပါတယ်။အလားတူတမဟာသုံးနယ်မြေမိုးမိတ်မြို့အတွင်းစစ်ကောင်စီတပ်စကခ21ခလာရ223နဲ့တောင်းတမရော TNLA PLA MODPDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားလည်းရှိတယ်လို့သိရပါတယ်။တမဟာနှစ်နယ်မြေတီဘောမြို့နယ်စစ်ကောင်စီတပ်စခန်းစံဖိတ်နယ်903-904စခန်းတို့ကိုတောင်းတမရော TNLA ကတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါပြင်တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နောင်ချုံမြို့နယ်နောင်လန်းရွာမှာစစ်ကောင်စီတပ်မှ Jet Fighter နဲ့6ကြိမ်၊ဇဲခေါ်ရွာမှာ2ကြိမ်လာရောက်ပစ်ကတ်တိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဆလဘီစရောင်မြို့ရေစကန်ကို PDF တပ်ဖွဲ့များဝင်ရောက်တိုက်ခိုက်မှုမှာစစ်တပ်ဘက်မှ15ဦးသေဆုံးတဲ့တဲ့ရင်ကိုလည်းတင်ဆက်ပေးပါမယ်။ဇူလိုင်လ12ရက်နေ့မနက်7:00နာရီကမှစကိုင်းတိုင်းစရောင်မြို့ရေစကန်ကို PDF တပ်ဖွဲ့များဝင်ရောက်တိုက်ခိုက်ရာအကြမ်းဖက်စစ်တပ်ဘက်မှ15ဦးသေဆုံးပြီးဒဏ်ရာရရှိသူများပြားကြောင်းတော်လင်းရေးတဲ့ရင်ရှင်များထံကနေသိရပါဗျ။ညနေ9:00ပိုင်းမှာ Y12 Jet Fighter MI-35 တို့နဲ့ဘုံများပြားကျဲချခဲ့တယ်လို့သိရပါဗျ။ည9:00မှာPDF တပ်ဖွဲ့ဝင်များအထိခိုက်မရှိပြန်ဆုတ်ခွာခဲ့ရပြီးစစ်တပ်ကလေရင်တွေတုံးလာတာကြောင့်အရသားတွေထိခိုက်နစ်နာမှုမရှိအောင်နောက်ဆုတ်ခဲ့ရတာလို့မြင်းကြံခရိုင်တရင်ခွနဲ့0ပျောက်ကြားတပ်ဖွဲ့မှသိရပါဗျ။အဆိုပါတိုက်ခိုက်မှုကိုမြင်းကြံခရိုင်တရင်ခွနဲ့0ပျောက်ကြားတပ်ဖွဲ့နဲ့ဒေသပြည်သူကာကွယ်တပ်ဖွဲ့များကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါဗျခင်ဗျာ။အခုတခါမြင်းကြံကုတ်ခဲရဲစခန်းမှရဲတအူပါဝင်2ဦးအားဖမ်းဆီးရမိတဲ့တဲ့တင်ကိုလည်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းမြင်းကြံမြို့နယ်ကုတ်ခဲရဲစခန်းမှရဲတအူပါဝင်2ဦးအားတရင်ရရှိတာကြောင့်ကြိုတင်ဆောင်ဆိုင်ဖမ်းဆီးရမိခဲ့ကြောင်းရွှေကြံသားပျောက်ကြားတပ်ဖွဲ့မှတရင်ထုတ်ပြန်ထားပါတယ်။ဇူလိုင်လ12ရက်နေ့လည်း 3:23 မိနစ်ကရဲတပ်ဖွဲ့ဝင်ညီညီထွန်းနဲ့နောက်လိုက်တအူကိုဈေးဝယ်ထွက်လာချိန်မှာကြိုတင်ဆောင်ဆိုင်ကင်းမုံဝပြီးပြစ်ခတ်ဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။ဖမ်းဆီးမှုတွင်၎င်းတို့ထံမှ G3 တလက် 7.62G43 တောင်းဖုန်းတစ်လုံးနဲ့အိတ်တစ်လုံးကိုသိမ်းဆီးရမိခဲ့တယ်လို့သိရပါတယ်ခင်ဗျာ။အခုဆက်လက်ပြီးမိုးကုတ်ရှေးပိုင်းမှာစစ်ကောင်စီလက်နက်ကြီးကြောင့်ပြည်သူလူထုတေဆုံးခဲ့တဲ့တဲ့ရင်ကိုလည်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းမိုးကုတ်မြို့ရှေးပိုင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာပြည်သူ2ဦးတေဆုံးခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်။ဇူလိုင်လ13ရက်ကမိုးကုတ်ရှေးပိုင်းဆေးရုံကြီးအနီးမိခင်နဲ့ကလေးစောင့်ရှောက်ရေးယုံပင်နာအနောက်ပိုင်းအထွက်ကမင်းတရနဲ့ဝက်ကုန်းတို့မှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာဖြစ်ပါလေ။အဆိုပါလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်အနောက်ပိုင်းအထွက်ကမင်းတရမှာအသက်40ရွယ်မျိုးသမီးတူနဲ့ဝက်ကုန်းဝက်ခုံမှာလူငယ်တူထိမှန်တေဆုံးခဲ့တယ်လို့ဒေသခံတူကပြောပြပါဗါး။ဒါပြင်စစ်ကောင်စီကမိုးကုတ်မြို့ရှေးပိုင်းကိုကုန်စည်စီးဆင်းမှုဖျက်တောက်ထားတာကြောင့်ထောင်ထဲချတဲ့ပြည်သူတွေဟာအလှူရှင်များဝေငှတဲ့ဆန်ရရှိရေးတန်းစီနေကြတယ်လို့လည်းသိရှိရပါတယ်ခင်ဗျာ
အခုဆက်လက်ပြီးလာရှုမြို့တွင်ကိုလက်နက်ကြီးကျလို့ဒေသခံ၅ဦးထိခိုက်မှုရှိတဲ့တဲ့တွင်ကိုလည်းတင်ဆက်ပေးပါမယ်။ဇူလိုင်လ23ရက်နေ့မနက်ပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့ရက်ကွက်ခွနဲ့တိုက်စိမ်းအထယ်ဆိုင်အနောက်ဘက်စစ်ပေးရှောင်စခန်းအနီးဝန်းကျင်မှာလက်နက်ကြီးတစ်လုံး AT တရားအနီးပတ်ဝန်းကျင်မှာလက်နက်ကြီးတစ်လုံးကျကာဈေးတယ်၅ဦးတရားရတယ်လို့သိရပါတယ်။ဒါပြင်ရက်ကွက်တစ်ဘျူဟာလန်းနဲ့တက္ကသိုလ်နီးတွိုက်ကိုလက်နက်ကြီးများကျရောက်ပြီးရက်ကွက်30တွင်းကိုလက်နက်ကြီး5လုံးကျကာနေများပျက်စီးခဲ့ရပါလေခင်ဗျာ။အခုတခါလာရှုနဲ့ကြောင်မဲမှာစစ်ကောင်စီရဲ့လက်နက်ကြီးကြောင့်အရသာ3ဦးသေဆုံးပြီး9ဦးဒဏ်ရာရရှိတဲ့တဲ့တွင်ကိုလည်းတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတောင်တက် DNLA ထိန်းချုပ်နယ်မြေတပ်မဟာ6နဲ့တပ်မဟာ2လာရှုနဲ့ကြောင်မဲမြို့နယ်များမှာစစ်ကောင်စီရဲ့လက်နက်ကြီးကျရောက်ပောက်ကွဲမှုကြောင့်အရသာ3ဦးသေဆုံးပြီး9ဦးတန်ရရှိခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်။ဇူလိုင်လ12ရက်နေ့မှာညနေ4နာရီခွဲချိန်မှာလာရှုမြို့ရက်ကွက်လေးအထက်က9ကျောင်းဝင်းတွင်ကိုလက်နက်ကြီးကျရောက်ပောက်ကွဲခဲ့တာကြောင့်အရသာပြည်သူ3ဦးသေဆုံးခဲ့ပါတယ်။ဒါ့အပြင်ရက်ကွက်1နဲ့ရက်ကွက်10တို့မှာလည်းဇူလိုင်လ13ရက်နေ့မနက်ပိုင်းမှာလက်နက်ကြီးကျရောက်ပောက်ကွဲမှုကြောင့်အရသာ9ဦးထိခိုက်ဒဏ်ရာရရှိခဲ့ကရက်ကွက်တင်မှာလည်းဒဏ်ရာတစ်လုံးမီးလောင်ပျက်စီးခဲ့တယ်လို့သိရပါတယ်။လာရူကျောင်းမြတ်မြို့ဤမန်းခဲကျေးရွာကိုလည်းစစ်ကောင်စီကလက်နက်ကြီးနဲ့ရန်သံပစ်ခတ်ခဲ့တာကြောင့်အသက်10နှစ်အောက်ကလေးနှစ်ဦးနဲ့အမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ဆလဘီမော်လမြိုင်ကျိုင်းစိတ်ကြီးလမ်းမိုက်မှာပြည်သူလူထုလုံခြုံရေးအတွက်ရှောင်းလခင်စစ်ဆေးမှုများပြုလုပ်တဲ့တရင်ကိုလည်းတင်ဆက်ပေးပါမယ်။ဇူလိုင်လ12ရက်နေ့မှာမော်လမြိုင်ကျိုင်းစိတ်ကြီးလမ်းမိုက်မှာပြည်သူလူထုလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးမှုများပြုလုပ်ခဲ့ကြောင်းဂလုံးစစ်ကြောင်းကသတင်းထုတ်ပြန်ပါတယ်။ပြည်သူကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းအမှတ်1စစ်ဒေသစစ်ဒေသခွဲ3ဂလုံးစစ်ကြောင်းကြာပြူတပ်ခွဲ3နဲ့မွန်ပြည်လွတ်မြောက်ရေးတပ်တော် MLA ပူးပေါင်းမဟာမိတ်တပ်ဖွဲ့များကရှောင်းတခင်စစ်ဆေးမှုများကိုပြုလုပ်ဆောင်ရွက်ခဲ့ကြတာဖြစ်ပါလေခင်ဗျာ။အခုနောက်ဆုံးအာရခဒေသအတွင်းစစ်ကောင်စီရဲ့စွန့်လွတ်မိုင်းအန္တရာယ်ကိုသတိထားကြဖို့ပြည်သူတွေကိုအသိပေးလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ရခိုင်တပ်တော် AA ကအလုံးစုံတင်ပိုက်ထားပြီးတဲ့မြို့များရှိစစ်ကောင်စီရဲ့အခြေစိုက်စခန်းများယာယီစခန်းချခဲ့ရာနေရာများနဲ့လူသွားလမ်းများမှာ၎င်းတို့ချန်ထားခဲ့တဲ့စွန့်လွတ်မိုင်းအန္တရာယ်ကိုသတိထားကြဖို့ရခိုင်တပ်တော် AA ကအသိပေးထုတ်ပြန်ထားပါတယ်စစ်ကောင်စီကတိုက်ပွဲဖြစ်ပွားနေတဲ့တန်တွဲနဲ့မောင်းတော်မြို့များကိုခံစစ်အဖြစ်ပြင်ဆင်နေပြီးမြို့ရင်းဝင်ရောက်နိုင်တဲ့နေရာများတရားများနဲ့၎င်းတို့စခန်းချခဲ့ရာနေရာများမှာစွန့်လွတ်မိုင်းမြေမြုံမိုင်းများကိုထောင်ထားခဲ့တယ်လို့ AA ကလုံးစုံတင်ပိုက်ထားတဲ့မြို့များမှာလည်း၎င်းတို့ခြံထားခဲ့တဲ့စွန့်လွတ်မိုင်းများစွာကျန်ရှိနေနိုင်သေးတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်လ12ရက်ကလည်းတန်တွဲမြို့နရော်တောင်တရားနန်းချောင်းတရားမှာစစ်ကောင်စီကစူပါတရားအားဖောက်ခွဲဖြက်စီးပြဖို့မိုင်းများထောင်ထားခဲ့တာကိုတွေ့ရပြီး၎င်းတို့ဆုတ်ခွာထွက်ပြေးသွားရာလမ်းများစကမ်းချရာပတ်ဝန်းကျင်များမှာလည်းမိုင်းများထောင်ထားခဲ့တာကိုတွေ့ရပါတယ်စစ်ကောင်စီကခြံထားခဲ့တဲ့စွန့်လွတ်မိုင်းများကြောင့်အခြေစိုက်စခန်းများဗျူဟာဌာနချုပ်စကခဌာနချုပ်တပ်စခန်းပတ်ဝန်းကျင်လူသွားလန်းစာတင်ကြောင်စကြက်မြေများမှာအရသာပြည်သူများနေတိုင်းလူလူမိုင်းနေမိကအသက်သေးဆုံးခြင်းကိုလိုက်အင်ကာဆုံဆုံးခြင်းများကြုံတွေ့နေရတယ်လို့သိရပါတယ်။ဒါကြောင့်စစ်ကောင်စီတပ်စခန်းများတပ်စခန်းပတ်ဝန်းကျင်များစစ်ကောင်စီယာယီစခန်းချခဲ့ရာနေရာများကိုသတိမမူဘဲသွားလာခြင်းသားကောင်ရှာဖွေခြင်းကျွဲနွားများအစာကျွေးရန်ဆီလွတ်ထားခြင်းတို့ကိုလက်တလောအခြေအနေများမှမပြုလုပ်ကြဘဲမိုင်းတရီနဲ့သွာလာနေထိုင်ကြဖို့အာရခတပ်တော် AA ကအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းကောက်လုတ်ချက်တွေကို Radio NUG သတင်းတောက်မင်းစစ်သွင်းနဲ့ Car Share ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။